Yo. Hey. It's Ned, man. Ho. Yeah, yeah. Hey, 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 man, need to go up, down, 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 down. Hey, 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 man, need to go up, down, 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 down. Say, turn the book up.အဓိကပါပဲကိုစီချင်းနဲ့ပီတီမှုတွေကလည်းရှိကြတာပဲဘာပြကြတာလဲလာကြည့်ကြမကွဲငါအချိန်နဲ့စက္ကန့်တိုင်းတိုင်းနဲ့သတိရပါတယ်လက်ကန့်ချိုပါတယ်ဖြတ်တန်းလိုပါတယ်ပြိုင်ဆန်းတဲ့လမ်းကလည်းအယမ်းချိုပါတယ်ဝင်းငါရနာမရှိနေရင်တော့သိပြောတာပဲငါရဲ့နေတမိတ်တဲ့မင်းကိုဖိတ်ခေါ်ပါတယ်ကြောင်မြောင်းတဲ့ကံတော့ကြီးရေကြောင်မှလျှောက်သွားမယ်ပြီးရင်မင်းချိုက်တဲ့အလုံးကသင်းမော်တီတော့စားမယ်ကာကိုစီလုံးနာမယ်ဒီဦးလေးထပ်သွားမယ်အမှန်တရားအတတ်ပုံနဲ့ရိုက် Facebook မှာတင်ထားတယ်ငါရဲ့နာတယ်သူမရဲ့စကားပဲအိမ်မက်နဲ့တကွာအပြစ်မှ ever jazz ချိုက်တဲ့ရုံတောင်ပေါ်ကိုဖျားဘူးသွားမယ်နေဝင်းကအဲ့တဲ့လုံးကမင်းအကြောင်းကိုကြွားတယ်အိမ်မက်တွေ့တဲ့ပုံကြီးပဲမင်းနဲ့ယောက်သူစိတ်ကူထားတယ်水果所产，爱买对的梦几杯。